น้องยามยานเอ๋ยด้วยงั้นเรียนไปตระหนักดูสัตว์ได้เลี้ยงมูพิโลดีแต่เรื่องก็เต็มยามมาพิบาร์เลยครับเนี่ยเอวได้ติดตาจีน้องยามยานเอ๋ยสิตัวนับอยู่ตีนันจ้าวนายงั้นเรียนอันเดียจ้าวลาวาก็พิโลยามีเอชมียาช่องชายามีเอชมียาที่ชีนายันอัตวะฉันนี่นั่นก็นายเอชเองก็งั้นเรียนไปตระหนักดูอธิบัญญาไปสัตว์ได้เลี้ยงมูสังเกตจ้าวตียาบาร์เลยအဆိုပါစတိုက်လေးချင်မှုအခမ်းအနားတွင်ခရိုင်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးမျိုးမင်းစောမှအဖွဲ့အစည်းကပြောကြားပြီးမြောင်းမြခရိုင်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးဒေါ်စင်ဝင်းမော်မှငလျင်ပေးတံတူစတိုက်လေးချင်မှုဆောင်ရွက်ရသည့်ရည်ရွယ်ချက်များအားရှင်းလင်းပြောကြားပါသည်ဆက်လက်၍မြောင်းမြမျိုးနယ်မိသက်ဦးစီးမှုဦးခွင့်စောအောင်မှတံတူစတိုက်လေးချင်မှုဆောင်ရွက်ရမည့်အစီအစဉ်များအားရှင်းလင်းပြောကြားခဲ့ကြောင်းသိရပါသည်ကျမတို့ဒီလိုမျိုးဇက်တိုက်လေးချင်းငံငလင်ဘေးရန်တွေတဏ္ဍူဇက်တိုက်လေးချင်းငံဆောင်ရွက်ရတဲ့ရည်ရွယ်ချက်ကတော့ကျမတို့တဘာဝဘေးမှာဆိုလို့ရှိရင်ကြိုတင်ပြင်ဆင်လို့ရတဲ့တဘာဝဘေးရှိတယ်ကြိုတင်ပြင်ဆင်လို့မရတဲ့တဘာဝဘေးရန်တွေရှိပါတယ်ငလင်ဆိုရင်အာလီဝန်နေပေးလို့ပေးမရှိတဲ့အာလီဝန်နေမရှိတဲ့တဘာဝဘေးထဲမှာပါဝင်ပါတယ်ဒီအတွက်ကြောင့်မှကျမတို့ဖြစ်လာတဲ့အခါမှာဆိုရင်ထိခိုက်ပျက်စီးဆုံးရှုံးမှုရောနဲ့တက်တာစီလိုတဲ့ရည်ရွယ်ချက်နဲ့ပေါ့နော်နောက်ပြီးဒီ public area တွေဖြစ်တဲ့စာတင်ကျောင်းတွေစေရုံနေရာဆိုလဲပို့ပြီးတော့မှထိခိုက်ပျက်စီးနိုင်တဲ့အတွက်ကြောင့်မလို့လာရောက်ပြီးတော့မှဆောင်ရွက်ရခြင်းဖြစ်ပါတယ်အဲကျမတို့မြောင်မြပြည်သူစေရုံကတူနာပြုတ်ဒေါ်နွေလေးဝင်းမှာကျမတို့တနန်းကျောင်းမှာအခုတူနာပြုတ်တနန်းကျောင်းမှာလာပြီးတော့မှအဲငလျင်တဘာဝဘေးရဲ့နည်းနဲ့ပတ်သက်ပြီးတော့မှအခုလိုတရန်တူတရုတ်ဆောင်လို့လာပြီးတော့လေ့ကျင့်ခန်းလေးလာပြီးလုပ်ပြီးလုပ်ပြတဲ့အတွက်ကြောင့်မို့လို့ကျမတို့ကအရင်အမဲဝမ်းတာပါတယ်ကျမတို့ရဲ့ကလေးတွေအကုန်လုံးဟာတကယ်တဘာဝဘေးရန်တွေကိုကလေးငယ်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်ဘဟုသုတလည်းနည်းတဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်မို့လို့အဲတဘာဝဘေးရန်တွေနဲ့ပတ်သက်ပြီးသူတို့မှာအတွေ့အကြုံလုံးဝမရှိပါဘူးမရှိတဲ့ဟာကိုအခုလိုတရန်တူတရုတ်ဆောင်လေးလုပ်ပြခြင်းအပြင်တကယ်ဖြစ်ပေါ်လာတဲ့အချိန်ဒီမှာဘလို့ခက်ခဲတွေကိုဘလို့ရင်ဆိုင်ပြီးကြော်လွှားနိုင်မလဲဆိုတော့အဲအသိဉာဏ်လေးတွေရသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့အရင်အမဲဝမ်းတာပါတယ်အခုလိုအဲဟိုဘောနော်ဒီလာပြီးလေ့ကျင့်ခန်းလေးဇက်တိုက်ပြီးတော့လို့ဟိုအကုန်လုံးပါဝင်ပြီးတော့လှုပ်ဆောင်ပေးတဲ့အတွက်ကြောင့်လည်းအကုန်လုံးလည်းကျေးဇူးတင်ပါတယ်ကလေးတွေကိုစားအကုန်လုံးကျေးဇူးတင်ကြောင်းနဲ့အဲဒီလိုမျိုးအန္တရာယ်တွေဖြစ်လာခဲ့တဲ့အခါကျလို့ရှင်ကျွန်တော်တို့ဘလို့ကာကွယ်ရမယ့်နီးလန်းတွေကလေးတွေလည်းဘုသူတရရွာတာဖြစ်တဲ့အတွက်ကျွန်တော်တို့ကျေးဇူးတင်ကြောင်းပြောချင်ပါတယ်ရှင်ဒီနေ့ကျွန်တော်တို့ငလျင်ဘေးနဲ့ပတ်သက်ပြီးတော့စိုက်တဲ့လေ့ကျင့်ခန်းလုပ်ပါတယ်လောက်ရတဲ့ရည်ရွယ်ချက်ကတော့တကယ်လို့များတဘောဘေးရန်တွေတခုဖြစ်လာရင်ဘလို့ကိုကိုကိုကာကွယ်မလဲဆိုတဲ့အချက်ကနောက်တစ်ခါတကယ်လို့ငလျင်ဖြစ်လာပြီဆိုလို့ရှိရင်လည်းအကာအကွယ်ဘလို့ယူကြမလဲဘေးလွတ်တဲ့နေရာကို5စက္ကန့်အတွင်းရောက်အောင်စီစဉ်ဖို့ပြေးဖို့အဲ့ဒါတွေကိုကျွန်တော်တို့ကပညာပေးခြင်းဖြစ်ပါတယ်ဒါမှလည်းကျွန်တော်တို့ကတကယ်လို့ဖြစ်လာပြီဆိုလို့ရှိရင်ဒီအန္တရာယ်ကနေပြီးတော့ဒီအန္တရာယ်ဖြစ်ပွားမှုနည်းနိုင်သမျှနည်းအောင်ကျွန်တော်တို့ဆောင်ရွက်ပေးသွားဖို့အတွက်ရည်ရွယ်ချက်ချင်းပဲဖြစ်ပါတယ်ကျမကတော့များများသူနာပြုသင်တန်းကျောင်းမှာဒုတိယနှစ်ကျောင်းသူနှံ့နန္ဒာလင်းဖြစ်ပါတယ်ရှင်။ဒီနေ့ကျင်းပတဲ့ငလင်ဘေးအန်တရဲ့တရံတူဇက်တိုက်လေ့ကျင့်ခြင်းအခမ်းအနားကိုတက်ရောက်ရခြင်းအကျိုးကျေးဇူးအားဖြင့်ပေါ့နော်။ကျမတို့တဘာဝဘေးအန်တွေဟာကျမတို့ထင်ထားရတဲ့အများကြီးပို့ပြီးတော့ကြောက်စရာကောင်းမွန်တဲ့အကြောင်းကိုသိရှိခွင့်ရခဲ့ပါတယ်ရှင်။အဲ့ဒါအပြင်ကျမတို့တွေကတဘာဝဘေးအန်တွေနဲ့ကြုံတွေ့ရတဲ့အခါဘလိုမျိုးကြိုတင်ကာကွယ်ရမယ်ဆိုတဲ့အချက်လက်တွေကိုလည်းသိရှိခွင့်ရခဲ့ပါတယ်။ကျမတို့ကတဘာဝဘေးအန်တွေနဲ့ကြုံတွေ့ရတဲ့အခါမှာကြောက်စိတ်တွေစိုးရိမ်စိတ်တွေဖြစ်ပေါ်ခဲ့ကြပါတယ်။အခုလိုမျိုးနေကျင်ကျင်အဖြစ်ပေါ့နော်ဒီကောင်ကတဘာဝဘေးရနဲ့ကြုံတွေ့ရတဲ့အခါကြောက်စိတ်စိုးရင်စိတ်တွေကိုရှော့ချပြီးတော့ဘလို့ကြိုတင်ဆောင်ရွက်ရမယ်ဆိုတဲ့အကောင်းကျိုးတွေအများကြီးရရှိခဲ့ပါလိမ့်ရှင်ထို့နောက်ငလျင်ပေးတံတန်းတူစတိုက်လေးချင်းမှုများကိုပြုလုပ်ခဲ့ပါသည်ငလျင်ဘေးတံတူစက်တိုက်လေးချင်းမှုကိုပြုလုပ်ရာတွင်မြောင်းမြခရိုင်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမြို့နယ်မိသက်တပ်ဖွဲ့ဝင်များကြက်ချင်းနေတပ်ဖွဲ့ဝင်များသူနာပြုတင်နန်းမှာចောင်းသားចောင်းသူများပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုကွန်ရက်ရေးအဖွဲ့များပူးပေါင်းကမြေပြင်လက်တွေ့စက်တိုက်လေးချင်းမှုများပြုလုပ်ခဲ့ကြောင်းသိရပါသည်ဒီသတင်းကိုမြောင်းမြခရိုင်ပြန်ဆက်မှပေးပို့တာဖြစ်ပါတယ်ခင်ဗျာ